အားလုံးပဲမင်္ဂလာပါဒါကျွန်တော်လုံးဝဆေးကတက်ကြွစီမဲ့ကျေးဇူးအားမှန်ငါတို့တန်စီစဉ်ဖြစ်ပါတယ်အဲဒီစီစဉ်မှာလည်းကျွန်တော်အာဘုံနဲ့ကျွန်တော်နဲ့ပေါ့နော်ဆေးကတက်ကြွစီမဲ့အကြောင်းလေးပြောကြပါပေါ့နော်တရင်နေရအများကြီးပုံတကယ်ရှယ်ကောင်းတယ်ရှယ်ကောင်းတယ်အဲဟိုရည်စရာတွေရောဟားစရာတွေရောပျော်စရာတွေရောပေါ့နော်အဲကျွန်တော်အခုချိန်မှာစိတ်ကျစရာမရှိတော့ဘူးအဲတိကအခုဆိုရင်ဒါမောင်ရွှေလေးရေးတက်စကန်အဲဥစ္စာကြောက်သွားပြီပေါ့နော်ကြောက်သွားပြီဒါ A ကအာခတတော် A ကတင်ပိုက်ပြလိုက်ပြီပေါ့နော်အဲဥစ္စာတင်ပိုက်ဖို့အတွက်စူးစမ်းနေရတယ်တော်တော်တော့ကြာပြီပုံကဒီတန်တွဲမှာပေါ့နော်ဒါလေစိတ်တွေရောဘာတွေရောအကုန်လုံးရပြီးရဲ့အချိန်မှာဒီမောင်ရွှေလေးရေတက်စကန်တစ်ခုပဲကြံ့တာပေါ့ကြံ့တဲ့အချိန်မှာအဲဥစ္စာကိုမကြဖို့ရေးကိုလည်းဒါစစ်တပ်ကလေချောင်းလဲပြစ်ကူပေးတယ်ရေတက်ကလည်းပြစ်ကူပေးတယ်ပေါ့နော်ပြီးရင်အဲ့စကန်ကပေါ့နော်အဲ့ရေတက်စကန်ကသူက Navy Sea တွေတောင်မွေးထုတ်ပေးတဲ့စကန်ပေါ့အဲ့လိုမျိုးသိရပြီးရင်အဲ့လိုမျိုးအိန္ဒိယဘက်ကနေပြီးတော့သူကကယ်ဆယ်ရေးနဲ့ပတ်သက်လို့ဒါရေတက်နဲ့ပတ်သက်တယ်ပေါ့နော်ပစ္စည်းရတွေတံမိုးကြီးဟာမျိုးတွေပေါ့နော်အဲအဲ့လိုဟာမျိုးတွေကိုရေးပေါ်အခြေအနေအတွက်ထုတ်သုံးမှုအတွက်ကိုပေးထားတဲ့ဟာမျိုးတွေပစ္စည်းရတွေလည်းအများကြီးပဲပေါ့နော်အဲ့လိုဟာမျိုးတွေဆိုလဲအခုဒါ A ကရသွားလောက်ပြီပေါ့နော်ကျွန်တော်ဖွဲ့တွေလုံးဝအဲ့လိုက်နဲ့ပြန်ပြီးတော့တုံ့ပြုရင်ပို့ပြီးတော့ထိရောက်တဲ့တိုက်ခိုက်မှုတွေပို့ပြီးတော့ဖြစ်လာနိုင်ပြီပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီဟာကိုရဖို့အတွက်ကိုသူတို့တော်တော်လေးခက်တိုက်ခဲ့ရတယ်ဘုံကအခုဒါမဲ့ကျောင်းအဖွဲ့တွေတိုက်ပြီဆိုနေရပြီဆိုတော့ကျွန်တော်ကချင်းတီအတွက်လို့ရောက်အားချင်းနည်းနည်းကြာသလားနည်းနည်းမြန်မလားအဲဒီလောက်ပဲကျွန်တော်ကဟိုခံမှန်းရုံပဲပေါ့နော်အခုကဘယ်ဟာတိုက်ရပြီဆိုတဲ့အနေထားဖြစ်သွားပြီဘုံကအဲ့တော့ပထမဆုံးဂျီတက်စကန်တစ်ခုကိုတင်ပိုက်နိုင်တာဖြစ်တဲ့အတွက်ဘုံဘာပြောကြင်ဘာဖုန်းကြင်လဲအဖုန်းကြင်လဲဆိုတော့ဒါဟိုဟာဟိုပြောရမယ်ဆိုတော့ညီလေးပထမဆုံးပြောကြင်တာကတော့အဲဒီနှစ်ပေါင်း80ကျော်ကြာပေါ့နော်ဟုတ်နှစ်ပေါင်း80ကျော်ကြာရှည်တန်းနဲ့လည်းမစိမ့်ငယ်ဘူးပေါ့နော်ရှည်တန်းနဲ့လည်းမစိမ့်ငယ်ဘူးတနတ်နဲ့လည်းမစိမ့်ငယ်ဘူးနောက်ပြီးခရီးကျန်းသွားတာနဲ့လည်းမစိမ့်ငယ်ဘူးတောရီတောင်နေနဲ့လည်းမစိမ့်ငယ်တဲ့ခြေလင်းတက်တီတောင်မှပဲအမျိုးမျိုးနော်ဟုတ်တယ်ဟိုအမျိုးမျိုးပေါ့နော်လက်နေချတာနဲ့ပြီးလို့ရှိရင်အလံမြူထောင်းတာနဲ့ဒီလိုမျိုးပေါ့နော်ထွက်ပြေးရတာနဲ့အဖမ်းခံရတာနဲ့ပေါ့နော်မျိုးမျိုးနီလိုင်းမျိုးစုံနဲ့ပြုံးတိမှုပေါင်းများစွာနဲ့အသွားနေရတဲ့အခြေအနေမှာဒီလက်ယုံတက်တွေကဘာသာနဲ့ဘာမလို့လဲဘာသာနဲ့ထူတာမလို့လဲပေါ့နော်ဘာသာနဲ့ဆိုအဲ့တော့ဒီရေတက်တို့လေတက်တို့ပြီးအမြောက်တို့အမြောက်ကမှထားလိုက်အမြောက်တို့ဆက်သွယ်ရေးတို့ဆေးတို့နည်းနည်းရှည်တန်းလိုက်ရသေးတယ်ဆေးတို့အင်ဂျင်နီယာတို့ဆိုတဲ့ဟာဥပမာအင်ဂျင်နီယာဆိုလို့ရှိရင်တချို့ဘီတက်တွေဆိုလို့ရှိရင်ဒါဟိုလမ်းထိုးတဲ့ယာစီဆိုလို့ရှိရင်ဒိုစာနဲ့ဘာနဲ့ရှည်ရှည်တန်းမှာခက်နှစ်လားသုံးလားနေရသေးတယ်ဟုတ်တယ်နော်ဒီလိုမျိုးပေါ့နော်ပြီးရင်ထောက်ဖို့ဆိုတာလေရှည်တန်းမှာတချို့တလေဆိုလို့ရှိရင်ဒံမိန်လာပြီးတော့မှထိုင်တာတို့ဘာတို့ဒီလိုမျိုးတွေဟိုနေ့ရတော့ဒီဟိုကြိုက်တုံယူဟာကဟိုဟာနဲ့ဒီဟိုထောက်ဖို့ကဟိုဟာနဲ့တောင်ဟိုဟိုစကားပြောလိုက်ရတယ်ပေါ့ဂျားတွေတဆင့်ကန်နေပေါ့တဆင့်ကန်နေပြောလိုက်ရတယ်အဲ့လိုမျိုးတွေပေါ့နော်သူတို့တွေတောင်မှပဲဟိုဟာဖြစ်တာအမျိုးမျိုးရှည်တန်းနဲ့မစိမ့်ဘူးဆိုတဲ့လူတွေရှည်တန်းနဲ့မစိမ့်ဘူးဆိုတဲ့လူတွေအဲ့တော့ရှည်တန်းနဲ့မစိမ့်ဘူးဆိုတဲ့လူတွေရဲ့ရှည်တန်းနဲ့တသားတည်းကြားနေတဲ့လူတွေရဲ့တောင်မှပဲခဏခဏပေါ့နော်ပြုံးတိမှုပေါင်းစုံနဲ့တွားနေရတဲ့ဘဝကိုရောက်နေချိန်မှာဒီကောင်တွေကဘာသာနဲ့ထူထပ်တာမဟုတ်လို့လဲပေါ့နော်အဲ့တော့ရေတို့လေတို့နော်ပြီးရင်တန်ချက်ကားတို့နော်ပြီးရင်ကျန်တဲ့အခုတက်တွေပေါ့နော်တချို့ဆိုတက်တွေပေါ့နော်တချို့ကြံသေးတယ်တချို့ကြံသေးတယ်အဲ့ဒီတက်တွေဆိုလို့ရှိရင်ဘာမလို့လဲတို့ကဘာမလို့လဲအပြီးဟိုနေ့ကပြုံးနေရတို့ဒီဟိုမှာတက်လာတာတွေ့လိုက်တယ်ပြုံးနေရညီလေးလည်းမျက်နှာကိုမြင်တွေ့သိလိမ့်မယ်ဟုတ်အဲ့ဒီစစ်တက်တို့အပြီးတက်မရော်နေဒီဟိုဘောတက်မရော်နေစေးပြကိုဒါကိုဘာလို့ရှောက်ဖူးလို့ရှိရင်ဒီဆရာကြီးကိုတိပါလိမ့်မယ်သူကစစ်တက်တို့ကနေပြီးတော့မှနော်ပြင်းဦးလျာနေပြီနီးပြလေအေးဟုတ်တယ်နီးပြလေဟုတ်တယ်ဟုတ်တယ်အဲပြင်းဦးလျာနေပြီမှာ तू ကဘယ်နေရာမှာသွားပြီးတော့ဟိုဖြစ်လဲတပိတ်ချင်းမှာသွားပြီဟုတ်တယ်ဟုတ်တယ်တပိတ်ချင်းမှာတော့အဲ့တော့ကြီးလိုက်လို့ရှိရင်ညီတပိတ်ချင်းမှာခုခံမှုအတွက်လူမရှိတော့လို့ပြင်းဦးလျာနီးပြပြင်းဦးလျာနီးပြနော် DS ကနီးပြဆိုရဆရာကြီးကိုတော့ဟိုမှာအဲ့တော့ကိုရိုးတော့တက်ချက်ပေါ့ဟုတ်တယ်အခုတက်ချက်ကြီးတက်ချက်ကြီးဖြစ်နေပြီအဲ့တက်ချက်ကြီးကိုဟိုမှာတပိတ်ချင်းကတော့သွားပို့ထားတဲ့အခြေအနေမျိုးတော့ဘလောက်ဒီဖျော်ဖျဲဖြစ်နေပြီလဲဆိုတော့အဲ့တော့ဒင်းတော့ဘာမလို့လဲကိုရီတင်ခဲ့တဲ့နီးပြတော့မှပဲမခံနိုင်တော့တဲ့အခြေအနေမှာမင်းတို့စီးရေးပြမှာဟိုလှေလေးထမ်းပြရေးရရလောက်တဲ့နေဗီစီးဆိုတဲ့ကောင်နေရာဘာမလို့လဲမင်းရတာနဲ့လေနိုင်တရားတစ်ဆယ်ကရိုက်တာလေတကယ်ဝါဒပြန်စစ်စစ်နော်ဟုတ်တယ်အဲ့တော့ကျတော့ဘယ်ဟာပဲဖြစ်ဖြစ်ဘာမှခံနိုင်ကြဘူးအကြောင်းမရှိတော့အခုလက်ရှိရှင်နေရပါတော့သူတို့ရဲ့စိတ်သက်တွေရောအနေထားတွေရောပြီးရင်သူကဟိုရင်တော့ကျွန်တော်ပြောလို့ပေါ့
ရှေ့မှာရန်သူနောက်မှာခုတ်ယုံဆိုတဲ့ပုံစံမျိုးတွေအခုကအဲ့လိုတော့မဟုတ်တော့ဘူးရှေ့မှာကြည်စံနောက်မှာကြည်စံပဲမင်းရှေ့ဆက်သွားလဲမင်းပြင်းခံရမယ်နောက်ပြန်ဆုတ်လာလဲမင်းပြင်းခံရမယ်ဆိုတဲ့ပုံစံမျိုးတွေဖြစ်နေတော့သူတို့ရဲ့စိတ်ဓာတ်တွေကလည်းပြက်ပြားနေပြီအဲ့တော့ဘာသားနဲ့ပဲထူလားထူလားဒီကောင်တွေဘာမှမဟုတ်ဘူးကျွန်တော်တပ်ဖွဲ့တွေကတကယ်စော်လိုက်မယ်တကယ်ရလိုက်မယ်ပေါ့နော်အဲ့တော့ဒါပထမဆုံးဒါရေတပ်စခန်းဌာနချုပ်တစ်ခုကိုပြင်းပလိုက်ပြီပေါ့နော်အဲ့ဒါလည်းတကယ်ကိုအားရစရာပေါ့ပထမဆုံးဆိုတဲ့ဟာတွေများနေတယ်နော်အဖွဲ့အစည်းတွေကပထမဆုံးနေရှိတယ်နောက်တစ်ခုကဘုံအားတည်းအဲ့ဒါဒါတော့ဟာတော့တော့ဒါမန်းလေးမှာမန်းလေးမှာဒါဇန္နာပြတာအဲဘိုးမြင်လိုက်တာလားဟိုစီတန်းလက်လေပြီးတော့အဲဒါပါလေမန်းလေးမြို့ရဲ့ဒီဟိုပါဗောနော်စစ်မဖြစ်ဖို့အတွက်ဗောနော်မန်းလေးမြို့မှာစစ်မဖြစ်ဖို့အတွက်ဗောအဲ့မတိုင်ခင်မှာကျွန်တော်တတင်းတစ်ခုရသေးရဒါဒီစစ်တဲ့အတိုင်းဝိုင်းနေရနေမှာဒီဥစ္စာတွေမန်းလေးမှာစစ်လာမဖြစ်အောင်ဗောနော်တိုက်ပွဲမဖြစ်အောင်ဒါမျိုးတွေကိုဇန္နာပြဖို့အတွက်လုံတင်တယ်ဆိုပြီးတော့ဒါသူတို့တွေစစ်တဲ့အတိုင်းဝိုင်းပြောလာတာလည်းရှိတယ်တိတ်မကြောက်ဘူးအဲ့မှာဒီလိုဆန္ဒပြတဲ့ပွဲတစ်ခုဖြစ်လာတယ်ဗောနော်ဖြစ်လာတဲ့အချိန်မှာထပ်ပြီးတော့တည်ရတာအကုန်လုံးကလည်းချက်ချင်းပေါ်ထုတ်တာကျွန်တော်ပြည်သူတွေကလည်းတည်လာမန်းလေးကလူတွေမဟုတ်ဘူးဗောနော်ကျွန်တော်တော့အဆအမတင်းသေးတယ်ဗောနော်မန်းလေးမှာဘုံမှဒီလိုလားဗောနော်အဲ့လိုတင်းသွားဒါမဲ့ဒါကဒီမန်းလေးကလူအများစုမဟုတ်ဘဲနဲ့ဒီပေါက်ရယ်ပေါက်ဈီးကုန်းဗောနော်အပြင်ပခုတ်ကူအဲ့ဘက်ကဒီဘုံမှအဖွဲတွေဗောနော်ဒီပေါက်ကူတော့လားပေါက်ကတုံးအဲ့ကောင်ရဲ့အဖွဲတွေအဲ့ကောင်ရဲ့အဖွဲတွေခေါ်ပြီးတော့ဆန္ဒပြခိုင်းတာပြီးရင်သူကဘာလို့သူကပြောလဲဆိုရင်ချင်းမှုအမွေနဲ့အဲရင်ချင်းမှုအမွေနဲ့တွေကိုဒါထိခိုက်ပျက်စီးမှာဆိုးလို့ဆိုတဲ့ပုံစံမျိုးနဲ့ပေါ့နော်ပြောတာမျိုးရှိတယ်အဲ့မှာဒီဟာကိုလည်းဇဖုံးရင်းတယ်ဇဖုံးရင်းဟုတ်တယ်ဇဖုံးရင်းအကောင်ပြန်ပေါ်လာပြန်ပြီးပေါ့နော်အဲဒီကောင်ပေါက်ကွဲနေတာဆူတောင်းလေဆူတောင်းဆိုတာတည်မလားမင်းတို့ပြည်တွင်းရဲ့ဟာတော့မနိုင်တာပေါ့နော်အဲပြည်ပဟာတော့ကိုမင်းတို့ကဘာဖြစ်နေ냐ပဲပြောနေသေးတယ်ဆူတောင်းလေပေါ့နော်အခုနောက်ပိုင်းကဟိုကျွန်တော်တို့ကိုနှိမ်ကြမလို့တော့သူတို့ဘုံမှချင်းချင်းပြန်နှိမ်နေတာစစ်တပ်ကိုပေါ့နော်အဲဆိုတော့အဲ့ဒါလေညီလေးတကားဖြတ်လို့အဲ့ဒါလေကောင်းတော့ချက်ပဲလေဟုတ်တယ်သူကညီလေးကိုဝိုင်းဘေးကပေါ့ရန်သူကဝိုင်းပြီးတော့မှဖြိုလို့သူကပျို့တယ်ဆိုတာနည်းနည်းခွာဖြစ်တယ်နော်ခက်တယ်ပေါ့နော်အတွင်းလူပါလာလို့ရှိရင်အခုအတွင်းလူသူတို့ရဲ့ဘုံမှစစ်စစ်ဆိုတဲ့လူတွေကဆပြောလာပြီပြောလာပြီပြောလာပြီအဲ့တော့ဒီပေါ့နော်သူသူ့လူသူပြန်ပြီးတော့မှဒီအမလိုအများကြီးဖြစ် MND ရဲ့စီဝူဒီချုပ်လုံးနေလို့မျိုးတက်ချုပ်ကြီးကိုတိုင်းရှည်တန်းကိုသွားပါတော့လို့ဘာတို့တွေဆိုပြီးတော့မပုဒ်ဘူးပြောလာပြီအဲ့တော့သနညီလေးပြောတယ်ကစကားလည်းကြောင့်လွဲသွားမှဆိုလို့ရင်ချင်းမှုအမွေနှင်းနဲ့သူကကိုင်နေပေါ့နော်ဟုတ်တယ်ရင်ချင်းမှုအမွေနှင်းနဲ့ကိုင်အဓိကမန်းလေးနိုင်တွင်တိုက်ခံမှာဆိုးတဲ့အတွက်ရင်ချင်းမှုအမွေနှင်းဆိုတဲ့စကားလုံးအဲ့ဒီမှာထည့်ပြီးတုံးတာအဲ့ဒါဆိုလို့ရှိရင်လည်းတော်လိုင်းတက်ဖွဲ့ကြီးကစိန်ခေါ်ပါတယ်နန်းနွေကြိုက်တဲ့နေရာနန်းနွေပြင်ထွက်လာတယ်လာခဲ့ပြင်ထွက်လာပြီပါနော်လာခဲ့နန်းနွေပြင်ထွက်လာအဲ့ဒီမှာနန်းနွေဟိုဒီမင်းရောက်လာရင်မန်းလေးကိုလာတဲ့ချိန်မှာနမ်းမျိုးယိုကျိုးသေးရဲ့လေဟုတ်တယ်ပြိုကြပါလားဟုတ်တယ်နမ်းမျိုးပြိုကြတာရဲ့ပြီးတော့ဟိုပါရဲ့ဗာလဲစိန်ဘူးတော့စိန်ဘူးတော့ဟမ်စိန်ဘူးတော့ကတော့ထားတော့ဗောနော်စိန်ဘူးတော့ကတော့ဟိုဟိုပါဗောဒီတဘာဝဘေးရန်နေရဲ့ကြောင့်ဒါကတော့မိုးကျိုးပြစ်လို့ဆိုပြီးဟိုပါဖြစ်တာဒီနမ်းမျိုးယိုကြီးကျိုးတဲ့ဆိုတဲ့ဟာကဒါနှစ်ပေါင်းများစွာရှိမှမရှိဘူးဗာရှိမှမရှိဘူးတာဗောနော်အဲ့တော့ဟိုဒါအတိတ်တပောင်းနေတကယ်ဟိုကိုနမိတ်ကတော့တော့တော်တော်ဆောင်းနေပြီပြနေပြီဗောနော်ဒီနမ်းမျိုးယိုကြီးကျိုးတယ်ဆိုတဲ့ဟာအဲ့တော့သူတို့ကအဲ့ဒီအတွက်ကြောင့်မို့လို့ဟိုပါဖြစ်တာဗောအဲ့ဒီပထမဒီစီတင်မှာကိုလို့လက်တစ်ခါပြောဘူးတယ်ဒီနေပြီးတော့မှအဲဟိုကလို့တော့ဗာလဲဒီတက်ထောက်ခံမွေးလို့တဲ့အချိန်မှာအဲ့ဒီအနာတက်ကစစ်တီရဲမေတွေကိုပဲဟုတ်တယ်ဟုတ်တယ်ထုတ်ပြီးတော့မှလှုပ်ခိုင်းနေဆိုတာအဲ့လိုမျိုးပဲဒီဟိုကလို့တဲ့အချိန်မှာဒီပြူတွေဟိုတွေနောက်ဆုံးညီလေးသူတို့ကဘလို့အစီအစဉ်ဘလို့အစင်းနှမ်းမျိုးရောက်နေပြီလဲဆိုတော့ဇုတ်ကိုမှိတ်ရတော့တာဟုတ်တယ်မရတော့သူတို့ကလမ်းထမ်းလမ်းပဲရှိတော့ဟိုကောင်မပြူလဲရင်းညာပြူသောတိမှဒီပါတီတာယူမွန်တီတာယူမွန်ပြောတယ်ဗောနော်အဲအမဗီဒီယိုတွေကိုမှဗာပြောခြင်းနေဗောသူဟိုကောင်ကြောင်ဆိုးဦးနဲ့သူနဲ့ဖုံးပြောနေတယ်မှာသူတို့ကနှစ်လမ်းပဲရှိတယ်တဲ့ဟိုတေးနေဗောမတေးထောင်ကြမယ်အားရစရာကြီးဟိုကိုရိုဘက်ကိုပြောတာဩဟုတ်လားဗီဒီယိုတွေကိုပြောတာဗီဒီယိုတွေတွေ့ဗောနော်အင်းအင်းတေးနေမတေးထောင်ကြမယ်ဒီနှစ်လမ်းပဲရှိအခုကသူတို့လမ်းဖြစ်နေပြီသူတို့အသေးခံမလားဒါမို့ရင်ထောင်ကြခံမလားဟိုကမင်းအွန်လိုင်းကသူ့အတွက်တိုက်မပေးဘူးဆိုလို့ရှင်ဒုကပေးမှာထောင်ကြမယ်ဒါမဲ့နီလန်တလန်းရှိတာအလံမြူထောင်ရင်တော့လွတ်မယ်ဟုတ်တယ်အဲဒီနီလန်းပေါ့နော်အဲ့တော့သူတို့တလန်းတက်ဖွဲ့စီလက်နှချတလန်းတက်ဖွဲ့စီကိုလက်နှချပေါ့နော်အဲ့တော့ဟိုဒီနီလန်းနှစ်လမ်းကိုရွေးမလားသူတို့ဝက်လက်နေတာပေါ့အဲသူတို့ဝက်လက်နေတာသူတို့ဖြစ်တဲ့ဟာကိုပြောနေတယ်လို့ပဲပေါ့နော်ဟုတ်ပါဟုတ်ပါအဲ့ဒီကိုဟိုဆက်သွယ်လာတယ်ပေါ့နော်ဟိုတက်တော့ထည့်ပြီးတော့မပြောတော့ဘူးပေါ့ဟုတ်တယ်မပြောတော့ဘူးအဲဒါမဲ့ကိုနဲ့အတိပဲဆက်သွယ်လာတယ်ယောက်ျားကဒီစကန်းဆုံးခွာမှုနဲ့ဟုတ်စကန်းဆုံးခွာမှုဆိုတာကခံမတိုက်ဖဲနဲ့နောက်ပြန်ဆုတ်လာတာဟုတ်နောက်ပြန်ဆုတ်လာတဲ့အတွက်တက်တွင်းချုပ်ထဲကိုရောက်နေတယ်ဟုတ်
ตาก็ขยี้ตัวเองเนี่ยสิตาเนี่ยตาตะมีสรุปขยี้ตัวเองเนี่ยปิริยะก็พั้นได้อ๋อพั้นได้ตัวก็โหเถิงๆไม่เถิงๆน่ะล่ะโหหว่าผิดอ่ะรู้ไม่รู้ไม่รู้ตัวรู้ไม่รู้ไม่รู้อะแต่เนี่ยชาดาดูปิ๊ดแล้วไนเสร็จดาดูหว่ารู้ไม่รู้ดังนั้นสิตาตาตะมีไม่ตีรู้เถิงๆน่ะล่ะบ่เนาะไอ้นี่มาพี่เนี่ยเลุ่ยะจองเนาะเออพี่เนี่ยเลุ่ยะจองไอ้มาลาพี่แล้วมาลาพี่เสร็จด้วยอ๋อပြောပေးပါအောင်ပေါ့လမ်းပြီးတော့ပြောပေးပါအောင်ဆိုတော့ကိုကပြောဘလို့မျိုးကျွန်တော်ပြောပေးရမှာလဲဟုတ်တယ်ဘလို့ပြောစီခြင်းလဲအဲ့လေဘလို့ပြောစီခြင်းလဲဟုတ်နော်ဘလို့ပြောပေးရမှာလဲဒါကခမမင်းအောင်လိုက်ဒေါက်တိုင်ဖြစ်တယ်ခမစေသားရဲ့တာသမီဖြစ်တယ်အဲ့ဒါကိုကျွန်တော်ကဘလို့မျက်နာနဲ့ဘလို့သဘောနဲ့တော်ပြောအောင်မလဲလာကူကြီးတောင်းတာဒီတော်လိုင်းလုံနေတဲ့သူကိုလာကူကြီးတောင်းအေးအဲ့လိုမျိုးပေါ့နော်အဲ့တော့နောက်ဆုံးစကားလေးပြောရဲခမတို့အဲ့ခမယောက်ျားရဲ့တထဲမှာဘူကြီးတွေဘုံမှုတွေရှိတာပဲလို့တရင်မှုတွေရှိတာသွားပြီးတရင်ဖို့ပါလားလို့အဲ့မှာကျမသားလေးအဖန်ခန္ဓာပါတယ်အဲ့နေရာကိုသွားတိုက်ပေးပါလို့ဟုတ်တယ်ဒါတရင်ဖို့ပါလားအဲ့မှာအလုပ်ကျွေးပြူတာလေဟုတ်တယ်အဲ့တော့ CDN လုတ်ပြီးသားဆိုလို့ရှိရင်တော့ခမအမျိုးသားကအရင်ကတည်းက CDN လုတ်ထားလို့ဒီဖြစ်ချင်းဖြစ်ပြီးမှတော့မလုံနဲ့တော့မရတော့ဘူးမရတော့ဒါကြောင့်လုတ်တယ်လို့ဒါဖြစ်သွားမှဆိုလို့ဒါပေမဲ့အခုလည်းလုတ်လို့မရဘူးချိုးထက်ရောက်နေတာပေါ့နော်တကယ်လို့အရင်ကတည်းက CDN လုတ်ထားတဲ့စစ်သားတယောက်ရဲ့မိသားစုဝင်အဖမ်းခံရတယ်ဆိုရင်တော့လိုက်လို့ပေးမှာပေါ့လိုက်ပြောပေးမှာပေါ့တက်ဆိုင်ရနဲ့ချိတ်ဆက်ပြီးတော့မှလူကြီးရဲ့နဲ့ချိတ်ဆက်ပြီးတော့မှဒီဘွဲ့ဆိုလိုက်ပြောပေးလို့ရအခုကတာဝန်ထမ်းဆောင်နေလဲဖြစ်တယ်သူတို့ကဟိုကလည်းမလို့ရှင်ဒီဟာလည်းမလို့ရှင်ပြီးတော့မှတကယ်တကယ်ဖြစ်တဲ့အခါကျမှကုရကေရမဲပေါ့နော်မပရမြေလူညမပရမြေလူပေါ့အခုအဲ့လိုပဲပေါ့နော်အဲ့လိုဖြစ်စီမျိုးအခုလည်းနောက်ဆုံးသူတို့သွတ်တာမိတ်နေရတာတကယ်တကယ်ကြဘသူတွေလာအားကိုးလဲဆိုတော့ပြောင်းပြန်တော့ဟုတ်နော်ကျွန်တော်တို့လည်းလာအဲဒီဘက်ကိုပဲလာလာပြီးအားကိုးတယ်ဟိုနေ့ကတရားကိုညီလေးကိုဖြစ်ရှင်ပြောပြလို့ပေါ့တရားကြတော့အဲ့ဘိုးကြီးကြတော့နေရာတိကျရပါပါဝါမှာဆိုလို့ကိုတို့ဒီမှာထုတ်ပြီးမပြောတာပေါ့နော်သူအဖေကိုယ်တိုင်လာပြီးဆက်တွေ့တာပေါ့ကျွန်တော်သားလေးကိုကယ်ပါအောင်များဆိုတဲ့ပုံစံမျိုးအဲ့ဖြစ်ရှင်တော့ဒါညီလေးကိုပြောပြထားပြီးသားပေါ့နော်အဲ့လိုမျိုးတွေပေါ့အဲ့လိုသူတို့ကဟိုသူတို့လူကြီးကိုဟိုဇွတ်မိတ်ပြီးတော့ဒါလုတ်ပေးနေရအခုမန်းလေးမှာဆန္ဒပြလို့ပေါ့လေသူတို့လူကြီးတွေငါတို့ဒီလမ်းမှာမရွေးချယ်ရင်တော့နာကားတော့မှာနာကားတော့မှာမရတော့ဘူးဆိုတဲ့ပုံစံမျိုးနဲ့လုတ်နေရတဲ့ဘဝကိုရောက်နေအမှန်တကယ်တော့ဒီဘက်ကိုသူတို့စိတ်ကတော့ဒီဘက်ကိုတော့တချို့တဝက်ကတော့ပါနေပြီလို့ပြောလို့ရတာပေါ့နော်အမြင်မှန်ရသင့်ပြီမပါရင်လည်းပါသင့်ပြီမင်းတို့တကယ်အမြင်မှန်ပါအမြင်မှန်ဆိုတာဟိုလုံးဝအမှန်နေမြင်ဖို့တော့လိုတယ်ဘယ်ဟာတွေပါနေတယ်ဘယ်ဟာတွေမှန်နေအမှန်နေမြင်ပြီးသိပြီးတော့အဲ့အမှန်နေလိုက်လှုပ်လာဖို့တော့အရေးကြီးတယ်ပေါ့နော်အခုကတော့သိတော့သိတယ်စစ်တပ်ကိုပဲဒါမျက်စိမိတ်ပြီးလှုပ်ပေးအောင်မယ်ဆိုရင်တော့ကိုထိုင်နဲ့ကိုကံပဲပေါ့နော်ပြီးရင်သူတို့ပြောတဲ့ဟာဘုန်းခွန်းကပြောရဲစကားဆိုကျွန်တော်ကဆောင်းရဲသဘောကြားတယ်ဟိုကစိတ်ခေါ်တယ်မင်းတို့ညီချင်းမို့အမွေနဲ့တည်းမပြက်စည်းစင်ကြီးမင်းတို့ဘာဘာကြီးရောအရင်ဆုံးမင်းတို့အုတ်ချောင်းကိုသုံးထုတ်တာတို့ဘာတို့အဲ့ဒါအရင်ပြောလိုက်အောင်ပေါ့နော်အမွေနဲ့တည်းကိုထိမ့်သိမ်းဆောက်ရှောက်ရမယ်ဆိုတဲ့ဟာတော့အကုန်လုံးကနားလေဒါပေမဲ့အခုလက်ရှိချင်းတွေကအဲ့ဥစ္စာတွေကိုကာပါယူပြီးတော့ပေါ့နော်အဲ့ဒါကိုအကြောင်းပြပြီးတော့ဆင်းမဖြစ်ဖို့အတွက်ကိုတောင်းမှန်နေရတဲ့ပုံစံကိုပဲကျွန်တော်မြင်တာပေါ့နော်အဲ့ဒါကြတော့မင်းတို့အဲ့လိုဖြစ်စေချင်ဘူးလားထွက်လာခဲ့မင်းကြိုက်တဲ့နေရာထွက်လာခဲ့ဖုံမယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်တော်လန်ပြည်သူကလည်းအဲ့ဟာတွေထက်ကျွန်တော်နိုင်ငံလွတ်လပ်ဖို့ကိုပို့ပြီးတော့လုလာတယ်ပေါ့နော်အဲ့ဒီဥစ္စာတွေတကယ်လို့ပြည့်စည်ဆုံးရှုံးရင်တော့မှကျွန်တော်ကအဲ့လောက်ကြီးတိဒါဘလို့ပြောမလဲဟိုဂယုမဆိုင်အားတော့ဘူးပေါ့နော်တကယ်တကယ်တမ်းကျွန်တော်ပြည်သူကိုဘလောက်တောင်နှိမ့်ဆက်နေသလဲဆိုတဲ့ကောင်းနေဒုက္ခများဖို့ပဲလိုရှိကြတော့လေအဲ့တော့တိတ်ဂယုဆိုင်မှာမဟုတ်တော့ဘူးအဲ့တော့မင်းတို့အဲ့ထဲမှာပုံးနေကြတယ်ပုံးနေကြတယ်အဲ့ပြီးရင်ဒါဓာတ်စီတွေဘုံကအဲဒါစီပေါ့နော်73စီတွေအဲဥစ္စာဆိုရင်တော့92တမျိုးတည်းပဲရတော့မယ်ဆိုရဲပုံစံမျိုးတွေပြီးရင်စီဆိုင်တွေအဲအချို့ဟာတွေမှာဆိုစီတန်းစီရတဲ့ဟာဘုံမြင်မှာတော်တော်ကြီးကိုစိုးစိုးရွယ်ရွယ်ပေါ့နော်အဲပြီးတော့ကျတော့ဒါအစင်တန်းခွဲထားလိုက်သေးတယ်ဝန်တန်းဆိုရင်ဝန်တန်းဆိုပြပြီးတော့ဘယ်ချိန်ရနေဘယ်ချိန်ကြီးအဲသူတို့ဦးစားပေးထုတ်ဝင်ယုံမတက်ခင်ချိန်ပေါ့အဲကျန်တဲ့ပြည်သူကိုကျတော့အဲ့ဒါပြီးမှကျဲလောက်တန်းစီစီရရင်စီရှိရင်ပေးမှာမရှိရင်မပေးဘူးအဲ့လိုပုံစံမျိုးလုပ်တယ်တချို့ဆိုရင်လည်းရှိရသားနဲ့မရှိဘူးပြောတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေကဒါဆိုရင်ဒါတော့ခွဲခြားတာကြီးဖြစ်သွားတယ်ဒီလားခွဲခြားတာကြီးဖြစ်သွားတယ်ဟိုသူတို့တကယ်သာစေနာရှိတယ်ပြည်သူကိုဦးစားပေးရမယ်ဆိုရင်ဥထိတ်ထားတယ်ဆိုရင်ပြည်သူကိုဦးစားပေးရမှာပေါ့နော်အခုကအဲ့လိုမဟုတ်ပြည်သူကလုံးဝအမြဲတမ်းနောက်မှာသူတို့ကအမြဲတမ်းခေါင်းတစ်လုံးပုံမြင့်နေရဆိုတဲ့ပုံစံမျိုးတွေလောက်တယ်ပေါ့နော်ပြည်သူကကြတော့သူကဘာညှိရမလဲဘာဖိနှိပ်ရမလဲလက်နဲ့မကင်ထားတာဖြစ်တဲ့အတွက်သူတို့ဘာလုပ်ရမလဲဘာတွေနိုင်ကြရမလဲဆိုတာကိုပဲတွေးအခုဆိုရင်ဒါလျှက်စစ်မီးပေါ့နော်လျှက်စစ်မီးကိုသူကလျှက်စစ်မီတာကတွေတိုးပြီးတော့ကောက်ခံကောက်ခံလဲဆိုတော့အရင်က10သိန်းဆောင်ရတယ်ဆိုရင်အခု3သိန်းဆောင်ရမယ်အဲအရင်က5,000ဆိုရင်အခု12,000အဲ့လိုပုံစံမျိုးပဲเนาะဟိုအစကြော်ကြော်ကြီးကိုပို့တောင်းပြတာဒါမီးမမှန်ပေးလားဆိုတော့အားလုံးမြင်တဲ့အတိုင်းပဲဘုံကဖုန်းတော့ကောင်းကောင်းအာမသွင်းရအောင်အဲ့လိုပုံစံမျိုးတွေလှုပ်လာနေဒါကစစ်တပ်ကဗောနော်အာဏာရှင်ကပြည်သူကိုဘယ်လောက်စင်တာထားလဲမထားလဲဆိုတော့ကိုတိတာစီတယ်အဲပြီးရင်အဲနောက်တစ်ခု
ထပ်ပြီးတော့ဟိုဖြစ်တာဘုံကဒီဟာနဲ့အပြိုင်ပေါ့ကျွန်တော်လွတ်မြောက်သွားတယ်ဒီရမခါလာလာရှိုးဟာလာရှိုးကြီးအရန်မိုက်တာနော်ဘုံနော်လုံးဝဒီသူကိုအင်တာနက်ရဖို့အတွက်ကိုသူတို့နှီးမျိုးစုံနဲ့စူးစမ်းရတယ်အဲပြီးရင်ဒါလက်စင်မီရဖို့အခုဆိုရင်ပေါ်အားများတဲ့တက်တိုင်မျိုးတွေပါလေအစားထိုးပြီးတော့အသုံးပြုနိုင်ဖို့အတွက်ကိုသူတို့စူးစမ်းကြတယ်ပြီးရင်စီရန်ဝန်ထမ်းတွေနိုင်ငံအခုလိုမျိုးဒါဖြစ်သွားရဆိုတဲ့အချိန်မှာအမှန်တရားဘက်ကိုရွေးချယ်ခဲ့တဲ့စီရန်ဝန်ကလန်းတွေကိုပြန်ပြီးတော့ဖိတ်ခေါ်ပြီးတော့အလုပ်တာဝန်တွေယာရုတာဝန်တွေပြန်ပေးတယ်ဟုတ်တယ်အရန်မိုက်တယ်ပုံမှန်သိရမလားလုံးဝအဲ့လိုမျိုးလွတ်မြောက်သွားတဲ့နေရာမှာအဲ့လိုမျိုးတွေပြန်ပြီးတော့ပြန်လည်ထူထောင်နိုင်တဲ့အနေအထားမျိုးတွေမြင်ရတာအရန်မိုက်တယ်ပေါ့နော်အဲ့တော့အာရရှင်နဲ့ပြည်သူကိုဦးစားပေးတဲ့သူနဲ့ကွာခြားချက်ကအဲ့မှာသွားတည်ရတယ်ပုံမှန်အဲ့ကြအဲ့အဲ့လိုမျိုးလုံနေတဲ့ကောင်တွေကအခုဘာကြောင့်မလို့အဲ့လိုမျိုးလှုပ်လာနေရသလဲပေါ့နော် CD ပေးရတာတွေရှားလာတာမျိုးတွေလက်စစ်မီးတွေအဲမီတာကတိုးတိုးပြီးတော့ကောက်ခံတာမျိုးတွေအဲ့ဒါဘာကြောင့်ဖြစ်လာလဲလို့ပေါ့ဘာကြောင့်ဖြစ်လာလဲဆိုတော့ညီကမနေ့ကဟိုဘောပြော3တန်းရမယ်ဆိုတော့ तू อ่ะအများကြီးပဲညီရဟုတ်အဲ့ဒီနီးမျိုးမျိုးနေပေါ့နော်လူတူကိုဟိုဒေါ်လာရောအာယုံမဆောင်နိုင်အောင်လို့အဲဟုတ်တယ်ပြီးပြီးတော့စိတ်ညစ်ထတာမျိုးပေါ့ဥပမာ C က73တရာညီကဖူလုံးနေဒါပေမဲ့သူကအကန့်အသတ်နဲ့ပေးခြင်းအပြင်စီတိုင်းမှာတန်းစီနေခြင်းအပြင်ကလူတွေကတော်လိုင်းတွေအာယုံဆိုင်ဖို့တွေချိတ်ဆက်ဖို့တွေတည်ပေးဖို့တွေတနေ့တာလုပ်ငန်းဆောင်တာတွေမှာပဲတနေ့တာလုပ်ငန်းဆောင်တာမှာပဲသူကနင်းမြုပ်ပြီးတော့မှအားနောက်ဆုံးတနေ့ကုန်ပင်ပန်းပြီးတော့မှအိတ်လိုက်တော့မယ်ကွာဆိုပြီးတော့အိတ်လိုက်တော်လိုင်းနဲ့ပတ်သက်တဲ့စိတ်တွေမဝင်စားနိုင်အောင်ပေါ့အပြီးအားကြိမ်မရှိအောင်ပေါ့နော်အားကြိမ်မရှိအောင်ပေါ့အားရဟောမဖြစ်ပဲနဲ့လျှက်စစ်မီးဆိုလည်းဒီတိုင်းပဲနော်ဟုတ်တယ်အားကြိမ်ရှိလို့ရှိရင် तू ကဘာဖြစ်မလဲဆိုတော့ဖုန်းကြည့်ပဲသတင်းတွေနားထောင်လို့ရမယ်ပြီးရင်ချိတ်ဆက်ပြီးတော့မှ online တက်ဖွဲ့နေချိတ်ဆက်ပြီးတော့မှတချို့လိုအပ်တဲ့သတင်းတွေစီးရရရေးကြီးသတင်းတွေကလစ်တာတွေအေးကလစ်တာတွေလုံးလို့ရမယ်ပြီးရင်ဒီကိုတို့ channel တွေဒီ online နဲ့ပတ်သက်တဲ့ channel တွေကို तू ကဝင်ဝင်ရရှိအောင်လို့ why me ကြည့်ရှုပေးတာတို့ဟုတ်တယ် why me ဘာဖြစ်တာတို့တခုနီးလန်းတခုနဲ့ support ပေးလို့ရတယ်အဆက်မပြတ်တော့ဘူးအဲ online နဲ့အဆက်မပြတ်တော့ဘူးเนาะဘယ်မြို့မှာဘာတွေဖြစ်နေပြီလဲဘာတွေလုံးနေပြီလဲဆိုတော့အဆက်မပြတ်တော့ဘူးအဲ့တော့အဓိကကနီမျိုးစုံနဲ့လူတို့ကနီမျိုးစုံနဲ့ခေါင်းပိတ်ကြိုက်ထားတယ်လို့ပဲကိုယ်အနေနဲ့တော့မြင်တယ်ပေါ့နော်ခေါင်းပိတ်ကြိုက်ထားပြီးတော့မှအဲပြီးရင်ဒီအာဒီဘာဘာကြီးမှာဘာဘာကြီးဖြစ်လာအောင်ပေါ့နော်အဲဒီလိုအရန်စိတ်ညစ်နေရနေပြီးတော့နည်းနည်းလေးပျော်အောင်လုပ်ပေးလိုက်အဲစီယိုနည်းနည်းလေးဟိုဘာဖြစ်ပေးလိုက်ပေါ့နော်တိုးမြင့်ပေးလိုက်အဲပြီးလို့ရှိရင်နည်းနည်းလေးစိတ်ပြန့်ညင်းအောင်လုပ်လိုက်ပေါ့နော် तू အဲ့လိုမျိုးတော့ရှော့လိုက်တင်လိုက်တော့စိတ်သက်စိတ်စင်ရေပုံနဲ့အဲစိတ်သက်စိတ်စင်ပုံနဲ့မျိုးလုံနေမယ်လို့တော့မြင်တယ်ပေါ့အဲ့တော့အဓိကရည်ရွယ်ချက်ကတော့ तू တော်လိုင်းဘက်ကိုစိတ်ရင်းရင်မတော့အောင်လို့ဟိုစိတ်ပိတ်ညစ်ထားတဲ့သဘောပေါ့နော်အဲ့ဒီသဘောလိုတော့မြင်တယ်ပြီးရင်ဒီငွေကြေးဒီကောင်တွေအတွက်နေပါလာတာတွေငွေနေပါလာတာတွေပေါ့နော်ပိတ်ဆို့မှုတွေအကြောင်းမလို့ဟုတ်တယ်ပြီးတော့ကြတော့ဒါ C ဆိုလဲတကယ်နိုင်ငံတကာရဲ့ပိတ်ဆို့မှုတွေကထိရောက်လာတယ်လို့ပြောလို့ရတယ်ပေါ့နော်အဓိကလေးရင်တွေအသုံးပြုလာတော့မှဘုံတွေ့ရမလားဟိုအခုဆိုရင်ဒါသူကတိုက်ခိုက်ရေးလေးရင်ကိုတုံးတဲ့ခါမှာစီစားနှုံးအရန်များတယ်ဟုတ်တယ်အဲစီစားနှုံးအရန်များတော့သူကအဲဒီတိုက်ခိုက်ရေးလေးရင်တွေအစားပေါ့နော်သူကဝိုင်းတွဲလို့တေယူပို့ဆောင်ရေးလေးရင်တွေအဲ့လေရင်နေနဲ့အသုံးပြုပြီးတော့သူကဘုံကျင်းနေရဒါစီရလိုအပ်ချက်ပေါ့နော်လိုအပ်ချက်အဲ့ကြောင့်အခုကလေရင်မူတဲ့အခြေအနေပါဖြစ်နေအောင်ပြီးတော့ကြတော့ဒီဝိုင်းတွဲကသူကတကယ်တမ်းပြောရရင်သူတို့အတွက်နည်းနည်းတော့သူကအဆင်ပြေသွားတဲ့အနေထားပေါ့စီစားတာတော်တော်လေးတက်တာသုံးစားလောက်တက်တာပြီးရင်သူကပြန်တန်းချိန်ကကြတော့ပို့ပြီးတော့ထွက်လာပို့ပြီးထွက်လာသူက၄-၅နာရီလောက်လေပေါ်မှာဝဲပြီးတော့လုပေးနိုင်တယ်အဲ့တော့ဘလိုင်းတက်ဖွဲ့တွေကဒီတိုက်ခိုက်လေနေဆိုရင်သူတိတ်မကြောက်ကြတော့တကယ်ပြောမကြောက်ဘူးဘယ်မှတော့မကြောက်ဘူးပေါ့နော်ဒါပေမဲ့အကြောင်းသိနေပြီပေါ့နော်ဘယ်ရလာရင်ဘယ်လိုရှောင်ရမလဲသူတို့သိနေကြဒီဝိုင်းတွဲလို့ဟာမျိုးကြတော့လေပေါ်မှာလို့ဝဲပြီးတော့နေနေရဖြစ်တဲ့အတွက်ဘယ်နောက်ကျဲချမလဲဆိုတာကိုမသိအောင်ပြီးရင်ဒီကောင်ကတိုက်ခိုက်လို့ဘုံကျဲလို့မျိုးဒီစနစ်တွေပါတာမဟုတ်ဘူးလက်နဲ့တွန်းကြရလေဘုံဒီဘုံသီးတွေကိုလက်နဲ့တွန်းကြတွန်းကြတော့ကြတော့သူကပြစ်မှတ်ကိုစစ်တပ်ကကောင်တွေတိတဲ့အတိုင်းပဲဂိုက်တဲ့ဘုံတွေနဲ့ပြစ်တာတော့မှပြစ်မှတ်လွဲသေးတာဘုံကဒီဝိုင်းတွဲလို့လေရင်ဘွားနေမှာပေမြင့်ဘွားနေလက်နဲ့တွန်းချရဆိုတော့အောက်မှာရှိတဲ့ဟာဘယ်ဟာမှမဆိုထိသွားနိုင်တယ်အဲ့တော့ကျတော့သတိထားရတယ်ပေါ့နော်အဓိကပြည်သူတွေအတွက်လည်းစိုးရိမ်စရာဖြစ်တယ်ပြီးတော့နောက်တစ်ခါ तू ဒီလိုမျိုးကြဲချလိုက်တဲ့ဟာက तू ကအလုံးရေအတွက်ပို့များတာပို့များတာပေါ့နော်ပို့များရဒါတောင်မှပဲအခုနောက်ပိုင်းစစ်တပ်ဘာဖြစ်လဲဆိုတော့ကြောက်ခဲတွေကျဲချနေတာဟုတ်လားအဲ့ဒါမျိုးတွေ့လာဟုတ်လားတကယ်တော့ကျွန်တော်မစိမ်းသာနိုင်ဘူးသူကဟာဘလို့ဖြစ်သွားလဲပေါ့နော်အဲ့ဒါဒီမက်စလာ31ရက်နေ့ကဖြစ်တဲ့ဒါမိုးမောင်းတဲ့ပွဲတွေဒါစကိုင်းပတ်မှာဖြစ်တဲ့ပွဲတွေမှာစစ်တပ်ကဝိုင်းတွဲနဲ့အဲ့လိုမျိုးကြောက်ခဲအိတ်တွေနဲ့တွန်းချပြီးတော့ဟိုဒါဘုံသီးလိုလိုဘာလိုလိုကျဲချနေရတာမျိုးရှိတယ်ဆိုတော့တော်တော်ကိုအချိန်ကြီးဆိုးလာတယ်လို့လည်းပြောရမှာပေါ့နော်အဓိကတော့တို့ဒီစီရရှိမှုတွေလည်းတော်တော်အချိန်ကြီးဆိုးလာတယ်အဲ라바ပဲဖြစ်ဖြစ်ပေါ့เนาะအဲကျွန်တော်တော်လန်ပြည်သူကတော့လုံးဝကြံ့ကြံ့ခိုင်ပြီးတော့ဖြတ်သန်းမှာပဲပေါ့เนาะအဓိကဘလောက်ပဲစိတ်ညစ်အောင်လုပ်ဘုံခုနပြောလို့ပေါ့เนาะလျှက်စင်ပြီးဖြတ်ထားမယ်အ
မိလာတဲ့ချိန်လေးမှာအာသွင်းရမယ်မိလာတဲ့ချိန်လေးထမင်းချရမယ်ဒါမျိုးပုံစံမျိုးတွေနဲ့လေပတ်နေအောင်လုပ်ထားမယ်ပေါ့နော်အဲ့လိုမျိုးပဲဘလောက်ပဲဖိနှိပ်ထားတာချုပ်ချယ်ထားတာကျွန်တော်တော်လံပြည်သွားတော့အခုလက်ရှိအချိန်ကြီးကတော့အဆုံးထိသွားမှာပဲပေါ့နော်အဲကြောင့်ကျွန်တော်လုံတင်လုံထိုက်တဲ့အလုပ်တွေဆက်လုပ်နေနေတယ်ပေါ့နော်အခုလိုမျိုးအောင်ပွဲရသတင်းတွေကိုကျွန်တော်ထိုင်စောင့်နေုံပဲလို့ပဲကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဗျ